မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါရစေဒီတစ်ခေါက်တင်ဆက်ပေးသွားမယ့်သတင်းကြောင်းရောကတော့တိန်းဒီကိုစစ်ကူလာသောစစ်ရင်တန်းကို DNL ကတိုက်ခိုက်မှုတစ်ချက်ချီတူအရှင်ဖမ်းမိပြီးလက်နက်နဲ့လက်သိမ်းဆဲရရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်တိန်းဒီကိုစစ်ကူလာသောစစ်ရင်တန်းကို DNL ကတိုက်ခိုက်မှုတစ်ချက်ချီတူအရှင်ဖမ်းမိပြီးလက်နက်နဲ့လက်သိမ်းဆဲရရှိကြောင်း DNL ကထုတ်ပြန်ထားသည်နိုဝင်ဘာလ12ရက်နေ့ည9:45မိနစ်တွင်လာရှိုးမြို့စစ်ကောင်စီတပ်မှသိန်းဒီဘက်12မိုင်ကိုစစ်ကူပို့ဆောင်ခြင်းတောင်းတက်မတော် PSLF TNL ကပြစ်ခတ်ယူပြီးတိုက်ခိုက်ခဲ့ပြီးစစ်ကားတစ်စီးကိုမိရှို့ပြီးစစ်ကောင်စီတပ်ချက်ကြီးတဦးနဲ့လက်နက်နှစ်လက်ဖြင့်ဖမ်းဆီးရရှိခဲ့ကြောင်းသိရှိရသည်နိုဝင်ဘာလ23ရက်နေ့နံနက်6:45မိနစ်ကတည်းကနန့်ခမ်းမြို့ရှိစစ်ကောင်စီစခန်းတစ်ကုံကိုတောင်းတမရော PSLF TNL ကပစ်ခတ်တိုက်ခိုက်လျက်ရှိကြောင်းသိရှိရသည်။အကြမ်းဖက်စစ်တပ်ကနိုဝင်ဘာလ12ရက်နေ့ည8:00ကတည်းကနန့်ခမ်းမြို့ရှိစစ်ကောင်စီစခန်းတစ်ကုံမှနန့်ခမ်းမြို့တွင်ရဲစခန်းနှင့်စရေတန်းရက်ွက်ပရမယခမ်းမဘက်ကိုလက်နက်ကြီးဖြင့်ပစ်ခတ်သောကြောင့်ပရမယခမ်းမကိုထိမှန်မိလောင်ခဲ့ကြောင်းနိုဝင်ဘာလ17ရက်နေ့တွင်လည်းစစ်ကောင်စီလက်နက်ကြီးပစ်ခတ်မှုကြောင့်တာယာကုန်းရက်ွက်တွင်လူနေအိမ်3လုံးထိမှန်ပြီးမိလောင်ခဲ့ကြောင်းယနေ့နံနက်6:45မိနစ်တွင်လည်းမန်အောင်ကျေးရွာဘက်ကိုစစ်တပ်ကလက်နက်ကြီးဖြင့်3ချိန်ဆလူကျေးရွာကို1ချိန်ဖလင်ကျေးရွာတို့1ချိန်မန်ဝေါ်ကျေးရွာတို့1ချိန်ရဲဟွန်ကျေးရွာတို့1ချိန်နဲ့မန်လုံကျေးရွာဘက်တွင်2ချိန်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသိရှိရပါသည်။အားပေးနောက်ဆက်မုံအတွက်ကျေးဇူးတင်ပါတယ်ရှင်။